လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့စိတ်သားဟင်းလေးကိုစီပြန်ချက်စားပါမယ်နော်တငယ်ချင်းတို့အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါအောင်နော် ဟုတ်ကဲ့အရင်ဦးဆုံးကျမတို့စိတ်သားကိုမဆေးခင်ပေါ့နော်ပဲမှုန့်အကြက်မှုန့်နဲ့နေပြီးတော့ခဏထားပေးရပါမယ်ရှင်ပေါ့နော်မိနစ်20လောက်ထားပေးရပါမယ်နော်ဒီပြည့်အချင်းတွေတံမြာချင်းတို့နောက်ရှာလက်ကိုင်တို့ထည့်ဆေးကြမလိုပါဘူးနော်အနီပြောက်ဖို့အတွက်ပဲမှုန့်အကြက်မှုန့်ထည့်လိုက်လို့ရှင်ရပါပြီနော်ပဲမှုန့်အကြက်မှုန့်ထည့်တဲ့အခါမှာထည့်ပြီးတော့နှက်တဲ့အတွက်အသားရဲ့အရသာကိုမပြောက်စေပါဘူးနော်ဟိုအချင်းတွေတံမြာသီးတို့ကျမတို့ဒီရှာလက်ကိုင်တို့ထည့်ပြီးတော့ဒီနေလို့ရှင်ပေါ့နော်အသားရဲ့အရသာပျောက်သွားပါတယ်ရှင်ပဲမှုန့်အကြက်မှုန့်ထည့်နေပေးရပါတယ်နော်ပဲမှုန့်အကြက်မှုန့်ထည့်နေပြီးတော့ကျမတို့မိနစ်20ခန့်ခဏထားပေးရပါမယ်ရှင်ပြီးမှရေးစင်အောင်ကျမတို့ဆေးပါမယ်နော်ပဲမှုန့်ထည့်ပြီးတော့နေပြီးတော့ဆေးတဲ့အခါကျတော့ပဲမှုန့်ထည့်တဲ့အတွက်ဒီအသားရဲ့စိတ်သားရဲ့အရသာကိုပေါ့နော်မပျောက်စေပါဘူးရှင်တေချာလေးဖြစ်ပြီးနေပြီးတော့ကျမတို့မိနစ်20နာရီဝက်လောက်ထားပါမယ်နော်ပြီးသွားရင်တော့ကျွန်မရေကိုတခါလဲစင်အောင်ကြာလေးဆေးလိုက်ပါနဲ့เนาะပြီးရင်တော့ရေစစ်ပြီးတော့စကားလေးနဲ့ကျွန်မရေစစ်ထားတယ်စစ်ထားပြီးတော့မှအခုအရသာနေပါမယ်เนาะအရသာနေတဲ့အခါမှာကျွန်မတို့စနွှဲမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့အချိုမှုတ်ထည့်ပါမယ်เนาะပြီးရင်စားထည့်ပါမယ်ရှင်ပြီးသွားရင်တော့ကျမတို့ဇီယာမှုတ်ထည့်ပါတယ်ရှင်တခါတည်းထည့်ပြီးတော့နှဲပါမယ်နော်ပြီးရင်တော့မဆလာထည့်ပါတယ်ရှင်ငရုတ်ကောင်းလေးလည်းထည့်ပါတယ်ရှင်ဂျင်းတွေကိုလည်းကျမကဒီစီတက်တဲ့ထဲမှာလည်းထည့်ထားတယ်ပြီးတော့ကျမတက်လဲပေါ့နော်ဂျင်းကိုကြိတ်ပြီးတော့ဂျင်းလေးပါထည့်ပြီးတော့နေပါမယ်ရှင်ပြီးရင်တော့ဒိန်ရင်ထည့်ပါတယ်နော်အသားနူးဖို့အတွက်ကျမတို့ဒိန်ရင်ထည့်ပါမယ်ပြီးရင်တော့ကျမတို့အားလုံးပေါ့နော်နှံ့အောင်တေချာလေးစုပ်ပြီးတော့နေပေးရပါမယ်ရှင်ပြီးသွားရင်တော့ကျမတနာရီလောက်နှက်ထားပါတယ်နော်နာရီဝက်တနာရီဆိုရပါတယ်နော်နာရီဝက်တနာရီလောက်နှက်ထားလိုက်ပါရှင်ဒီချာလေးနေပါမယ်နော်အမွှေးနံ့တာအစုံမဲ့ကျွန်မထည့်ထားပါတယ်နော်ဇီယာရယ်မဆလာရယ်ဂျင်းရယ်ပြီးရင်တော့ကျွန်မပြင်းတော်သိမ်းနဲ့ထည့်ပါအောင်မယ်နော်ပြင်းတော်သိမ်းကတော့ချက်တဲ့အခါမှာထည့်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့စချက်ပါမယ်နော်အိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ပြီးသွားရင်တော့ကျမပြင်းတော်သိမ်းကိုအရင်ထည့်ပါရှင်ပြင်းတော်သိမ်းကိုအရင်ဆုံးစီတက်ပါမယ်နော်မှုေးရန်အတွက်ပေါ့နော်ပြင်းတော်သိမ်းလေးမှုေးအောင်ပေါ့နော်စီတက်ပါမယ်ပြီးသွားရင်တော့ကျမဂျင်းရယ်ကြက်သွန်ဖြူရယ်ကြက်သွန်လီရယ်ကြိတ်ပြီးတော့ငရုတ်သီးလေးနဲ့ကြိတ်ပြီးတော့စီတက်ထားပါတယ်နော်အဲ့ဒီစီတက်ထားတဲ့အနှစ်တွေထည့်ပါမယ်ရှင်ငရုတ်သီးအနှစ်ပေါ့နော်ဒါစီတက်ပြီးသားပါကျမတစ်ခါကိုစီကို3-4ရက်စာတက်ထားပါတယ်ရှင်ပြီးရင်တော့အားလုံးရောပြီးတော့ပေါ့နော်ကြာလေးမှွေပေးပါမယ်ရှင်ဟင်းချက်တဲ့အခါမှာစီတက်တာအရေးကြီးပါတယ်နော်စီကိုကြာလေးတက်ပေးမှသာဟင်းရဲ့အရသာကို
ပို့ပြီးတော့ကောင်းစေပါရဲ့ရှင်ပြီးသွားရင်တော့စောစောကနှက်ထားတဲ့စိတ်သားတွေထည့်ပါရှင်ပြီးရင်တော့အဲ့ဒီစိတ်သားကိုပေါ့နော်ထုံးစံအတိုင်းကျမတို့ကြာကြာလေးလုံးပေးရပါမယ်ရှင်ဒီစိတ်သားအရေးတွေလည်းခန်းသွားအောင်ပေါ့နော်ကြာကြာလေးလုံးပေးပါမယ်ရေမထည့်ရသေးပါဘူးနော်ဒါမှသာညှိနှံ့မထွက်မှာပါနော်ညှိနှံ့လို့နောက်ပြီးတော့စိတ်သားဒီနိုးနှံ့ထွက်တတ်ပါရှင်ကြာကြာလေးလုံးပေးရပါမယ်ဟင်းချက်တဲ့အခါမှာစိတ်ရှည်ရှည်လေးချက်ရပါမယ်နော်ဒါမှသာဟင်းရဲ့အရာသာပို့ပြီးတော့ကောင်းပါလေရှင်အခုနေထားလောက်ဆိုရေထည့်လို့ရပြီပေါ့နော်စောစောကကျမစိတ်သားနှက်ထားတယ်ခွက်ထဲကိုရေလေးတွေကျင်းပြီးထည့်လိုက်ပါရှင်ပြီးအသားလေးနူးဖို့အတွက်ကျမတို့အဖုံးအုပ်ပြီးတည်ပါမယ်နော်ဟုတ်ကဲ့အဲ့လိုနဲ့ပဲပေါ့နော်အဖုံးလေးဖွင့်လိုက်ပိတ်လိုက်နဲ့ကျမတို့တည်ပေးရပါမယ်နော်အသားလေးနူးအောင်အတွက်ပေါ့နော်မွေပေးရပါမယ်ရှင်ဒါမှသာအသားဟိုဘက်ဒီဘက်လှန်ပေးမှသာကြက်မှာပါနော်စီပြန်တဲ့အထိချက်ပါမယ်နော်စိတ်သားကြတော့ကျမတို့စီပြန်မှစားလို့ကောင်းပါတယ်နော်အဲ့အတွက်ကျမစီပြန်တဲ့အထိချက်ပါမယ်ရှင်အရသာမြည်ကြည့်ပါတယ်နော်နည်းနည်းလေးပေါ့တဲ့အတွက်ကျွန်မစားထည့်ပါရှင်ငပြာရည်လုံးဝမသုံးရပါဘူးเนาะစိတ်သားကိုငပြာရည်လုံးဝထည့်မချက်ရပါဘူးရှင်ငပြာရည်ထည့်ချက်လို့ရှိရင်စိတ်သားရဲ့နိုးနှံ့ထွက်ပါတယ်เนาะစားနဲ့ပဲချက်ရပါတယ်ရှင်အဲ့ဒါအရေးကြီးပါတယ်เนาะဟုတ်ကဲ့အခုဆိုရင်တော်တော်လေးလဲရေရခမ်းနေပြီပေါ့เนาะစီပြန်တဲ့အထိကျွန်မတို့တည်ရပါမယ်เนาะစိတ်သားကအဓိကပေါ့เนาะကျွန်မတငယ်ချင်းတို့ပြောချင်တာစားပဲထည့်ချက်ရပါတယ်เนาะအခုဆိုရင်တော့စီလေးလည်းပြန်ပြီပေါ့နော်အဲ့အတွက်ကျွန်မပကံတစ်ခုလည်းပြောင်းထည့်လိုက်ပါရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းအရန်ကောင်းတယ်စိတ်သားစီပြန်ဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်